ကြည့်လိုက်ဖြစ်တဲ့အခါကျအဲ့မှာအရင်တည်းကလည်းရင်းကြက်လို့လဲရင်းကြက်ရင်းကြက်တယ်ပေါ့နော်ဟိုဒါဘဝတစ်ခုကြောင့်ဒါကိုမလျှောက်ချင်တဲ့လမ်းကိုလျှောက်ခဲ့ရတာလေနော်ဒါလူတိုင်းကဘဝဆိုတာရှိကြတာပဲနော်ဒါပေမဲ့အတိတ်ကိုတိတ်မှထားပဲကိုကိမှထားပဲကောင်းပါတယ်နေရာတိုင်းရောက်ရှက်လို့မကောင်းဘူးလေအခုချိန်မှာကိုဖြစ်တည်မှုကအားလုံးချိန်မှာအားလုံးမြင်တဲ့အတိုင်းပုံမှန်ပဲဆိုတော့ယူ
ရိုးသားတွေနဲ့ဘွားကိုဖျက်ဆီးချင်တယ်ပေါ့နော်ဟိုဆက်ဆံပြပြကြီးတွေနဲ့အတိုင်းဝိုင်းအချီလောက်ကတယ်ဝင်ပြီးတော့မှုနောက်နေတာဘယ်မှမကြိုက်ဘူးအဲ့တော့ကိုယ်လက်ရှိဘွားလေးကိုကိုကောင်းဆုံးတိဆောက်ပြီးတော့ကိုယ့်အောင်နေတယ်အဲ့တော့ငယ်ကဆိုလို့ချင်းလဲဟိုအမတ်တရားတော့တိတ်တော့မရှိပါဘူးဘီအဓိကလုတ်တယ်လုတ်တယ်ငယ်တွေကအမေကိုငယ်တွေကအဖေဈေးဘွားလာမပေးတဲ့အခိုက်တန်းအဖေဈေးဘွားလာမပေးဆိုတော့အဖေတော့ကြဟိုဝန်ထမ်းဆိုတော့လေတောင်းဝန်ကြနေတဲ့အခါမှာဈေးဘွားမပေးရင်တော့ဘီစိတ်ညစ်ရတာပေါ့နော်စိတ်ညစ်ရတယ်အိမ်မှာမိသားစုတွေထမင်းဘိုးဆံဘိုးစောင့်နေရတဲ့ဘွားမျိုးရှိခဲ့တာတော့အမတ်တရားပေါ့နော်အဲ့ခါကျတော့ကိုကအမတယောက်နေနဲ့ဘာလို့တင်တယ်လဲအဖေကဈေးရောက်တတ်တဲ့ခါကျတော့ဈေးရောက်ပြီးတော့အမေကိုရှာကြွေးခဲ့တယ်ပေါ့ဒါတွေကတော့ငယ်ဘွားရဲ့ဒါဟိုအတိတ်ရဲ့ဟိုကပေါ့လွမ်းဆုပ်ဖွယ်ရလေးပေါ့နော်ပြောချင်တာဘဝဆိုတာမမေကောင်းဆိုတဲ့အရာလေးကိုပြောချင်တာဗျာဘဝမမေပါဘူးကိုဘာလုပ်ခဲ့လဲကိုဘာဖြစ်ခဲ့လဲဆိုတာဟိုဟာဒဲမေးတက်ဖြစ်တဲ့အချင်းနဲ့မှလည်းပါတယ်ဆိုတော့ဟိုဈေးရောက်တဲ့ဘဝကိုတော့မှတ်တရပေါ့မမေပါဘူးဟုတ်ကျမသမီးမိုက်လုံးဝမဟုတ်ဘူးလိမ္မာရဲ့သမီးလေးပါလို့မွေပေါ့နော်အဲအဲ့လိုမျိုးအမေကိုမေးကြည့်ပါအတိဆုံးပါပဲဟိုပေါ့တကူးတစ်ချိန်မှာကြုံမယ်ဆိုတော့အမေနဲ့နှစ်ယောက်အမေကိုမေးကြည့်ပေါ့နော်အမေနဲ့နေ့အင်တာဗျူးရတဲ့ခါကျတော့အမေကိုမေးကြည့်ပေါ့အာဒါမိဘတယောက်ကမိဘရဲ့ပါဇက်ကထွက်လာတဲ့အဖြေပဲမှတ်ပါတယ်ကိုလက်ကမောက်ခက်ပြီးကျမကောင်းပါတယ်မပြောချင်ပါဘူးမိဘဆိုတာလည်းဟိုပို့ဆိုတာကျမမေကဘဘီရဲ့အမေကလေအရန်ပွင့်လင်းနေအာသူကလည်းချင်မမကောင်းချင်မလက်မမကောင်းလက်မပဲဆိုတော့လေအာအမေတွေ့မှာမေးကြည့်တော့ဟုတ်ဟုတ်တိတက်မှုတွေရောမိသားစုကြောဘယ်လောက်ထိရောအထောက်ပံ့ဖြစ်ခဲ့လဲပေါ့အဲ့ဒါလေးလေးဟောအရန်2 30ရှိပြီလေမိသားစုတစုတည်းမဟုတ်မိသားစုပေါင်းများစွာနော်ဘေဘီရဲ့ဒီအမျိုးတွေအတိုင်းဝိုင်းတွေအများစွာပြီးရုပ်ရှင်လောကမှာဆိုလဲကိုတက်နိုင်တဲ့လောက်မိသားစုလေးတွေကိုကူညီခဲ့တာကိုစင်နာကိုပဲတည်တယ်ထုတ်ပြောမနေတော့ဘူးပေါ့နော်ဟို Facebook မှာတင်ပြီးတော့ပြောနေရတော့ဘာလို့ထက်ကိုကိုရင်ထဲမှာကိုလုပ်ပေးရရတယ်ကိုတည်တော့ခုချိန်မှာဘေဘီလည်းမချမ်းသာဘူးလည်းပြောင်ပြောင်ပဲဟိုစိတ်ရဲလည်းပြောင်ပြောင်ပဲချမ်းသာလည်းပြောင်ပြောင်ပဲပုံမှန်ဘာလို့လဲဆိုတော့ဟိုကိုလုပ်ခဲ့ရတဲ့ကောင်းတာဆိုတော့ကောင်းတာရပြန်လာတယ်လေဒါသဘောတရားကြပါပဲအဲ့တော့ဟိုထွေထူးလည်းကိုဘာလုပ်ပါလဲဆိုပြီးတော့လက်ကမောင်းနေခတ်ပြီးတော့မပြောချင်ဘူးဘေဘီကအဲ့ခါကျတော့ကိုအတည်ဆုံးပါပဲဟုတ်အဲနောင်တော့အဲ့လိုမျိုးမရှိဘူးကိုလုတ်ခဲ့တာကိုမှန်တယ်နှုတ်လုတ်ခဲ့တာပဲဆိုတော့လေကိုလုတ်ပြီးရဲ့အရာတွေကအဲ့လိုမှားရတော့မရှိပါဘူးဒါပေမဲ့တခုရှိတာကတော့မပတ်သက်တဲ့လူနဲ့ပတ်သက်တော့ဟိုအမားတွေဖြစ်ခဲ့ဘူးတာပေါ့နော်ကိုကကိုမထင်တာတဲ့ခါမျိုးမှာဟိုကိုယ့်ဘောကိုမကောင်းတဲ့လူမျိုးနဲ့ကြုံတွေ့ရခါမှာတော့အော်ငါမှားသွားခဲ့လေသလားဆိုတော့ဟာမျိုးပဲရှိတာအတန်းရှင်းဝင်တာကျွန်တော်စိတ်ကတော့ဘာမှမရှိပါဘူးဟုတ်ဟိုအားလုံးကြက်တဲ့အချိန်မှာဘေဘီချောင်းလေးလေချောင်းလေးဟိုအရင်ချမ်းသာတယ်မပြောဘူးနော်ကိုမချမ်းသာဘူးကိုလည်းကိုရှိအောင်နဲ့ကိုအဆင်ပြေအောင်နေရထိုင်ရဒါပေမဲ့ခုနပြောသလိုပေါ့ရှိလဲပြောင်ပြောင်မရှိလဲပြောင်ပြောင်ပေါ့နော်ဆိုတဲ့အခါမျိုးကြတော့အဓိကစိတ်တက်ပါပဲစိတ်ထားကောင်းရင်ကံကောင်းမယ်စိတ်တက်မြင့်မြင့်မြင့်တဲ့နေရာကိုရောက်မှာပဲကိုလုံးလိုက်တဲ့လုံရက်ကကိုပေါ်ကိုပြန်ထင်ဟတ်တာလေအဲ့တော့ခုချိန်မှာဟိုအားလုံးကဟိုအော်ဒီယိုအော်တဲ့ချိန်မှာကိုဘာလို့ရက်တည်နိုင်လဲဒါကိုစိတ်နာကိုကြိုးပြီးရယ်နောက်ပြီးတော့ရှင်းပြောလို့ရှင်အခုခင်မှာဆိုလို့ရှင်မိန်းကလေးတော်မများပါဟိုယောက်ျားလေးမကောင်းတော့ဘူးမကောင်းတော့ဘူးရင်တော့ကျွန်မလည်းပြောခဲ့ဘူးလားပဲဟိုရင်တော့အေးနေပတ်သက်ပြီးတော့ပေါ့နော်ဟိုလို့ပေါ့မကောင်းယောက်ျားတွေကတော့အချစ်တွေကိုခံစားပြီးတော့ပူလောင်ခဲ့ဘူးတဲ့လူလဲအိုတယ်လေအိုစနာချုပ်ကလည်းဖြစ်ခဲ့ဘူးတဲ့အဲ့တော့အဲ့ဓာတွေကတကယ်ကြောက်ကိုဘသူမြုပ်မြူးမှုပေါ့အဲ့တော့ရင်တော့ကိစ္စရောဆိုရင်ကျမဆိုလို့အဲ့လိုမျိုးပဲကိုဘောမကောင်းတဲ့လူတွေတွေ့ရင်အော်ငါတမယားဘောမကောင်းခဲ့လို့ဆိုရဲဟာမျိုးနဲ့ပြန်ဖြေလိုက်တယ်ဒါပေမဲ့ဟိုကိုကမေတ္တာမဲ့ပေးခဲ့လို့လားမသိဘူးကိုရှင်မအခုလက်ရှိသူကလည်းမေတ္တာအမှန်တဲ့ဟိုကောင်းကောင်းမုံလို့ရတယ်ပေါ့အဲ့တော့ပြောချင်တာကကိုလုံးလိုက်တဲ့အရာကိုရှင်ပြန်လာတာပဲအဲ့တော့ဘယ်ဖြစ်ခုချိန်မှာဟိုအစဉ်ပြေတယ်အရာအလုံးပဲပေါ့နော်ဟိုကျမကြီးကကိုယ်ကဂလူးဆက်ကြတာပေါ့နော်အတက်ရရလာတော့လဲခါကြအလုပ်တွေအရင်လုပ်တော့စတက်များလို့ဟိုကျမကြီးကတော့ဒီပိုင်းတော့ရှိရပေါ့လူကတော့ချက်ပြင်းလဲကစင်အားလုံးမကောင်းဘူးလေနော်ဘေဘီကလူမွေးစီးပွားရေးအချစ်ရေးအကုန်အရေးပေါင်းတော့တိုင်းရအကုန်ကောင်းတယ်ဒါပေမဲ့ကျမကြီးကတော့နည်းနည်းလေးခါကြရင်စတက်အရင်များတော့နည်းနည်းဖြစ်တာရောရှိရပေါ့နော်အဲ့လိုမျိုးရောရှိရပေါ့ဟုတ်ဟုတ်မပြီးနိုင်မစီးနိုင်အကြီးမြိုင်ငပစ်ကြီးကိုအရန်ယွန်တာပဲအရန်မုန်းနေပြီနော်ခုနှစ်သားသမီးရှိရသားမီးစိတ်မချမ်းသာဘူးငပစ်နေမြန်တိုးလိုက်တော့အဲ့လိုပြောချင်တယ်နော်။နောက်ပြီးတော့အခုအရှိမပြောင်းသေးဘူးနော်။ဟိုဘယ်လိုရမလဲ။ယောဂဘုတ်သူရှိသူကတိုးရက်နေရှိတယ်မတိုးရက်နေရှိတယ်။ဟိုအားလုံးပြောင်းသွားပြီးစိတ်ဝင်စားစင်းနေလို့ဘာလို့လဲမကြားမိသေးဘူးဆိုတော့နည်းနည်းစိတ်ပူလာသေးရလေနော်။အဲ့တော့ဟိုဘသူပြုတ်မပြည့်မှုနော်။ကိုကိုကိုထိမ့်သိမ့်ကြပါဆောက်ရှောက်ကြပါကာကွယ်ကြပါတစ်ဖက်တစ်လမ်းနေပြီးတော့ကိုနိုင်ငံကိုမြန်မာနိုင်ငံကြီးမှာပေါ့နော်အရင်မများပဲနဲ့ဟိုလူတွေအများကြီးမပွားလာပဲနဲ့ဟိုဘယ်လိုပြောမလဲကိုမကကိုပေါ်မူတည်ရလူတယောက်ချင်းစီတိုင်းမှာမူတည်ရတဲ့ကြောင့်မလို့အရင်မပွားပါနဲ့အောင်လို့ဟိုစင်းသားစင်ကျင်တုံးသက်ပြီးတော့ဒီယောဂါကိုကောက်ွယ်ပြီးတော့တို့တွေအများဆုံး
Di lapar le, kapal tu siu bawa no, amian tu tua cincar bi bawa no. Ayo, alam le pada hari lepas sudah muncar bawa, lebih le sudah muncar le. Baby oce de, perita di alam baby nyai cedut di mana, perita cium amian ni mana. Baby ada pun lepas yang terkali, sekarang ni leh si amian bawa no. Nampi le baby ada ni le, amian nak jadi terkali jalan le baby, mungkin le mungkin mungkin macam baby ya. Baik, mahu bukan lepas yang terkali, tapi macam tapi le, ni ada yang le mahu bawa lo. Tapi orang nak lepas cuma ni, bukan? Tapi yang tadi tu kubah, kau cakap ni orang kau tahu ni, orang nak lepas cuma ni, bukan? Betul macam ni, kita bawa, okay, okay.